ဒေါက်အောင်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ပေးမယ်လို့ဗိုလ်ချုပ်မှုကြီးမြောက်နိုင်ငံကတိပြုကြောင်းအာဆီယံအထူးကိုယ်စားလှယ်ကပြောပါတယ်ဒေါက်အောင်ဆန်းစုကြည်နဲ့တွေ့ဆုံဖို့ခွင့်ရရနိုင်တယ်လို့ဗိုလ်ချုပ်မှုကြီးမြောက်နိုင်ငံကတိပြုခဲ့ကြောင်းကမ္ဘောဒီးယားနိုင်ငံဂျိုင်းဝန်ကြီးနဲ့အာဆီယံအထူးကိုယ်စားလှယ်ပရက်ဆော့ခွန်ကပြောပါတယ်ဇော်လ29ရက်နေ့ကနေ3ရက်နေ့အထိမြန်မာနိုင်ငံကိုတွားရောက်တဲ့ဒုတိယကြိမ်ခီးစဉ်တွင်မြန်မာအကြက်တဲဖြည့်ရှင်ဖို့ပြီးခဲ့တဲ့နှစ်ကချမှတ်ခဲ့တဲ့အာဆီယံဘုံသဘောတူညီချက်5ရက်ဖော်ဆောင်မှုပေါ်သိရှိနိုင်ဖို့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့တွေ့ဆုံခဲ့တယ်လို့သိရပါတယ်။ဒေါက်အောင်ဆန်းစုကြည်ကမြန်မာနိုင်ငံမှာအရေးပါဆုံးနိုင်ငံရေးစက်ကောင်တစ်ခုဖြစ်တာကြောင့်တွေ့ဆုံခွင့်ရဖို့ထက်တလဲလဲတောင်းဆိုခဲ့ပေမဲ့စစ်ကောင်စီကခွင့်မပြုခဲ့ဘူးလို့ပရက်ဆော့ခွန်ကပြောပါတယ်။ကျွန်တော်အနေနဲ့အနာဂတ်မှာဒေါက်အောင်ဆန်းစုကြည်နဲ့တွေ့ဆုံရဖို့ရှိတယ်လို့မင်းအောင်လှိုင်စီကကတိရခဲ့ကြောင်းပရက်ဆော့ခွန်ကပြောပါတယ်။သူရဲ့လုံပံခွေအာဏာတစ်ခုကနိုင်ငံရေးဆွေးနွေးပွဲစတင်ဖို့တက်ဆိုင်ရာအဖွဲ့အစည်းတွေအားလုံးနဲ့တွေ့ဆုံဖို့ဖြစ်ပြီးဒီရည်မှန်းချက်ရှေ့ဆက်ဖို့နီးလည်နေရှာခဲ့တယ်လို့ပရက်ဆော့ခွန်ကဆိုပါတယ်။စိတ်ရှိသီးခံမှုကျင့်သုံးဖို့နဲ့အချိုးအစားမကျတဲ့လက်တုံ့ပြန်မှုကိုရှောင်ကျဉ်ဖို့နောက်ပြီးတော့စစ်ကောင်စီထံကိုအာဆီယံလက်ကျောက်ဥက္ကဋ္ဌဝန်ကြီးချုပ်ဟွန်ဆန်ရဲ့တောင်းဆိုမှုကိုလည်းသူကထပ်လောင်းပြောခဲ့တယ်လို့ပရက်ဆော့ခွန်ကပြောပါတယ်။သူနဲ့တွေ့ဆုံခဲ့တဲ့တိုင်းလာလက်နက်ကိုင်ဖွဲ့တွေကလည်းဘလို့အကြမ်းဖက်မှုမျိုးကမဆိုဆန့်ကျင်ပြီးအယက်သားတွေကိုတပ်ဖြတ်မှုပေါ်ဆုံးတက်ဖို့တောင်းဆိုခဲ့တယ်လို့ပရက်ဆော့ခွန်ကဆိုပါတယ်မိမိအနေနဲ့ဂျာဝင်ဖြန့်ဖြည့်သူတူတာဖြစ်ပြီးဒါရိုက်ပါဝင်ပတ်သက်သူမဟုတ်တာကြောင့်အလုံးမင်းမျှော်မှန်းလို့မရဘူးလို့ပရက်ဆော့ခွန်ကဆိုပါတယ်